ကံဤကနေ့အငရတက်မှ၁၀ဒူးစိုက်ပြေသောရစ်ပူစောချင်းတရားဟူမူကအလုံးတတ်ရှင်းပေ၏မိရှုရာရစ်ကံကိုတတ်ရရ၌ဒူးစိုက်ပြေသောရစ်ကံကိုတတ်၍အသွေးကိုရစ်ပလင်းအပေါ်၌ပတ်လေပြန်ရမည်အမီးနှင့်တကွာအူကိုဖုံးသောစီဥ်ခန်းအတွင်နှာ၌ရှိသောကြောက်ကဏခုနှင့်ကြောက်ကစီဥ်ကြောက်ကနှင့်တကွာအသေးပေါ်၌ရှိသောအမီးသည်ဟုသော สีอุสีตเมฆกูอยู่ฤเสลยิพรหิติยิปลินบรมมีอยู่ด้วยทารพะพย้าอามีภิกขปูโซตกาจุยามิทุสยัยภิยยิผิดติอตาโกยิพรหิยอกจาอโปนโตติตันศีหญฐานะนัยสายะจามิอ λον ตันศีเบออิอปิพียยิทุสยัยภิยยิอิเตยาทบาธิภิยิ ဒုဇေအပိပ္ဖြေခြင်းကိုပြုသောရစ်ဘြဟ္မိသည်ယူရမြီလူတစုံတယောက်ပြုသောမိရှွေရာရစ်ကိုပူဇော်သောရစ်ဘြဟ္မိမိမိပူဇော်သောရစ်ကောင်အကြီးကိုယူရမြီမိဖို၌ဖုတ်သောဗောဇင်ပူဇော်တကအုတ်ခင်းတံပြားပူနှင့်လှုပ်သောအရာရှိသမက်ကိုပူဇော်သောရစ်ဘြဟ္မိယူရမြီ สีเทดิဖြစ်စေမเทดิဖြစ်စေဘောစဉ်ปูโซตะကาရှိသမြတ်ကိုအာယုံဤတာအပေါင်းတို့သည်အညီအမျှယူရကြမြည်အင်ရစက်ติမှ25သာဝရဖျားအာပြုရတော့မိတ်တဟာယက်ရစ်ပူဇော်ခြင်းတရားဟူမူကကြီးစုတို့ဝန်ခံဖို့ယံပူဇော်လင်းကြီးစုတို့ဝန်ခံရန်ရစ်နှင့်တကွာစီယောတို့တသိမဲ့မုန်ပြား စီနှင့်လှုပ်သောသီမဲမိုးကျစီရောသောမုံညင်းနှင့်လှုပ်၍ကြော်သောမုံပြားတို့ကိုပူဇော်ရမည်ထိုမုံပြားမှတပါမိတ္တဟာယပူဇော်တကာနှင့်ဆိုင်သောကျေးစုတော်ဝန်ခံရည်နှင့်တကွာသီပာသောမုံကိုလေပူဇော်ရမည်ပူဇော်တကာရှိသမျှအထက်ကမုံတလုံးကိုထာရတ်ပြားအားကြီးမြောက်သောပူဇော်တကာပြု၍ သောမုံကိုမိတ္တဟာယယစ်အသ <laughs> ွေးဖြံသောယစ်ဘောဟိတ်ယူဝามီကျေးဇူးတော်ဝန်ခံဖို့ရာပူဇော်သောမိတ္တဟာယယစ်အသားကိုပူဇော်သောနေ့ချင်းတွင်စားရမည်နာနှင့်တိုင်အောင်မကျွင်းเสียရ။အငယ်၁၆၆မှ၂၁တုံးမဟုတ်တစ္ဆာပြည့်၍ယစ်ပူဇော်သည့်ဖြစ်စေကိုလိုလျောက်ပူဇော်သည့်ဖြစ်စေပူဇော်သောနေ့ချင်းတွင် ရစ်အသားကိုစား၍အကျွင်းကိုလည်း næ ပြန်ဤစားရမည်ကျွင်းသေးသောအသားကိုလည်းတပည့်နေ၌မိခူယာမီမိတ္တဟာယရစ်အသားအနည်းငယ်ကိုတပည့်နေ၌စားမိရင်စိတ်တော်နှင့်မတွေ့ပူဇော်သောသူသည်အကျိုးကိုမရရုံရှာပွဲဖြစ်လိမ့်မည်စားသောသူသည်ကို့အပြစ်ကိုခံရလိမ့်မည်မစင်ကျဲသောအရာနှင့်ထိမိသောရစ်သားကိုမစားရ မိရှိုရမီစင်ကြဲသောသူတို့သည်ထိုရစ်သားကိုစားရကြမည်။သာရဗျာနှင့်ဆိုင်သောမိတ္တဟာယရစ်သားကိုအချင်းတူသည်မစင်ကြဲသောအပြစ်ရှိလျက်နှင့်စားမိ၏။ထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်။အချင်းတူသည်လည်းလူ၌မစင်ကြဲသောအရာမစင်ကြဲသောသားမစင်ကြဲသောပူရအဆရှိသောမစင်ကြဲသောအရာသုံးတခုကိုထိမိ၍ คารวะปิยนิไสนโดเมตทหายะยิตถาโกสาหิโทตุโกตุอิอ묘มะเปชิญยามิหุมึ่งโดมุอิอะเญนะสะเนนเนมะนะเซเนขะเนตะพันโมเชอาทารัพพะยะกะตินดีอิเกเรละอ묘ตาโดอาเสโสยามิหมาตินโดดีโตเสนวะสีอุโกอะลีมะสายะอะโลโลเตโดตริษัญสีอุ တားရဲ့ ಕೈ ဝီတိဒတော်သရိစံစီဥကိုအခြားတို့သုံးရတော်လဲအှင်းမဆာရအချင်းတူဒီသာဝရပြားအားမိဖြင့်ပူဇောတကာပြုသောတရိစံစီဥကို osaic ထိုသူကိုသူ၏အမျိုးမှပယ်ရှင်းရမည်တင်းတို့ဒီနေလီယာယာ၌ငှက်သွေးတားသွေးမှဆက်၍အသွေးမြတ်ကိုမဆာရအချင်းတူဒီဒဇုံတစ်ခုသောအသွေးကို osaic သူတို့ကိုယ်သူ희အမျိုးမှပယ်ရှင်းရမည်ဟုမိတ်တော်မူ၏။အငြင်းသည်38မှ33တပံမောရှိအားသာဝရဘုရားကသင်ဒီဣဒရေလအမျိုးသားတို့အားဆင်းဆူရမည်မှသာဝရဘုရားအားမိတ္တဟာယရစ်ကိုပူဇော်တော်သူသည်မိမိပူဇော်တော်ရစ်အထဲကသာဝရဘုရားအားဆက်ဖို့ရဆောင်ခဲ့ရမည်။သာဝရဘုရားရှိတော်၌ ယင်ပကူချိလွေ आ, း၍ချိလွေးသောပူဇော်တကံပြုစေခြင်းငှာယင်ပနှင့်စီဥတည်ဟုသောမိဖြင့်သာရဗျာအားပူဇော်သောအရာကိုကိုယ်တိုင်ဆောင်ကြရမည်ယစ်ဘရဟိတ္တိစီဥကိုယစ်ပလင်ပေါ်မှမိရှု၍ယင်ပကူအာယုန်နှင့်တူသည့်သားတို့သည်ယူအပ်ကြမည်မိတ်တဟာယယစ်ထဲကလက်ရပခုံးကိုချီးမြောက်သောပူဇော်တကဗု ရစ်ရောခေအပီအမီမိတဟာယရစ်အသွေးနှင့်ဇီဥကိုအာယုန်ဤတားတို့တွင်ပူဇော်သောသူသည်လက်ရပခုံးကိုမိမိအဖို့ယူရမြည်အငယ်34မှ38ဤဒရီလာမြို့သားတို့ပြုသောမိတဟာယရင်မြအ채ကချီလွဲသောရင်ပတ်ချီမြောက်သောပခုံးကိုငါနှုတ်ယူရေ ဤကြေလအမျိုးသားတို့တွင်ရစ်ဘြဟိတ်အာယုန်နှင့်သူ၏သားတို့အားသာဝရပြညတ်တော်အားဖြင့်ငါပေးပြီဟုမိန်တော်မူ၏ထို့သောအာယုန်နှင့်သူ၏သားတို့သည်သာဝရဘုရားရှေ့တော်မှရစ်ဘြဟိတ်အမှုကိုဆောင်ရွက်မိအကြောင်းသူတို့ကိုခန့်ထားသောဤ၌သာဝရဘုရားအားမြည်ဖြင့်ပြုသောပူဇော်တကများ၎င်းသူတို့ခံရသောအဖို့ဖြစ်၏ဤကြေလအမျိုးသားတို့လက်မှထို့သောအဖို့ကို ခံရမိအကြောင်းသူတို့ကိုဗိတ်သိက်ပေးတော်မူသောနေ့၌သာဝရဘုရားမှားထားတော်မူ၏သူတို့အမျိုးအစင်အဆက်ဆောင်းမြသောပြညတ်ဖြစ်သည်ဤရွေကဣတရေလအမျိုးသားတို့သည်တိနာတော်၌သာဝရဘုရားအားပူဇော်တကပြုရမိအကြောင်းမှားထားတော်မူသောနေ့၌တိနာတောင်ပေါ်မှသာဝရဘုရားသည်မောရှိအားပေးတော်မူသောမီးရှို့ရရတရားဘောဇင်ပူဇော်တကတရား အပိပ္ပိယရစ်တရားဒုစရပြေရစ်တရားအရာ၌ခန့်ထားရစ်တရားမိတ္တဟာယံရစ်တရားဖြစ်တည်ဟုမိမ့်တော်မူ၏ခန်းကြီးရှေ့ငွေတင့်မှ73တပန်းသာဝရပြေကတင်းသည်အာယုနှစ်သူဤตาများအဝတ်များလင်းရင်စအပိပ္ပိယရစ်ဖို့နွား ठी တိုး ठी နှကောင် တစေမုတတောင်းကိုယူ၍ပြိတ္တစည်းဝေးရာတဲတော်တကားရှိသူပြိတ္တအပေါင်းကိုစီဝေးစေလို့ဟုမောရှိအားမိန့်တော်မူသည့်အတိုင်းမောရှိပြု၍ပြိတ္တတို့သည်ပြိတ္တစည်းဝေးရာတဲတော်တကားရှိမှစီဝေးကြ၏မောရှိကလည်းဤတို့သာရဖျားမှားထားတော်မူပြီးဟု ပရိသတ်တို့အပြောဆိုလျတာဝရပြားမှားထားတော်မူသည့်အတိုင်းအာယုံနှင့်သူ၏သားတို့ကိုခေါ်ခဲ့၍ရေချိုးပြီးလျှင်အာယုံကိုအင်းကြီးဝတ်စေ၍ကပန်းကိုစီးစေ delete ဤဝှလုံးနှင့်တင်တိုင်းကိုလည်းခြုံစေ၍သူဇံသောတင်တိုင်းခမ်းစီဖြင့်စီးလေ၏ရင်ဘုံကိုလည်းဆင်စီပြီးရင်ဘုံအထက်၌ဥရေနှင့်သူ့မိန်ကို twin ထားလေ၏ တွေကောင်းပေါ်မှာဘောင်းကိုတည်၍တန့်ရှင်းသောရွှေတင်းချပြကိုဘောင်းရှိ၌တက်လိဤထาวရပြမှားထားတော်မူသည့်အတိုင်းမောရှိသည်လိမ့်ရင်စီကိုယူ၍တဲတော်နှင့်တဲတော်တစားရှိသမြတ်ကိုလိမ့်တဖြင့်တန့်ရှင်းစေ၏သောစီကိုရစ်ပလင်ပေါ်မှာခွန်းနှကျိန်ဖြင်း၍ရစ်ပလင်တစားရှိသမြတ်ကို၎င်းအင်ဒုံနှင့်ခြေတော့ကို၎င်း တန်ရှင်းစေခြင်းကလိမ့်လိဤလိမ့်ရံစီကိုအာယုံကောင်းပေါ်မှလောက်၍သူကိုတန်ရှင်းစေခြင်းကလိမ့်လိအာယုံဤတားသူကိုလည်းအင်းကြီးဝှစ်စေ၍ကပန်းကိုစီးစေလျက်အုတ်ထုတ်ကိုဆောင်းစေလိဤအင ्यास လေးမှာစခုနဲ့ဒါရဋ္ဌပြားမှထားတော်မူသည့်အတန်းအပြစ်ပြရာရစ်ဖို့နွားဒီကိုဆောင်ခဲ့၍ အာယုံနှင့်သူ၏သားတို့သည်မိမိတို့လက်ကိုနှွားခေါင်းပေါ်မှတင်ကြ၏နှွားကိုတက်၍မောရှိသည်ရစ်ပလင်ပတ်လေဥ宇宙တို့၌အသွေးကိုလက်ညှိုးနှင့်ယူ၍ထဲ့သဖြင့်ရစ်ပလင်ကိုစင်ကြေစေပြီမှကျွန်းသောအသွေးကိုရစ်ပလင်ချည်ရင်းနား၌တွန်၍သူရစ်ပလင်ပေါ်မှအပြစ်ဖြေခြင်းကိုပြုမိအကြောင်းတန့်ရှင်းစေ၏ အူကိုဖုံးသောဤဥရှိသည်မြတ်အသေးပေါ ए, ်၌ရှိသောအမေကြောက်ကဲ့နှစ်ခုနှင့်ကြောက်ကဲ့ဤဥကိုယူ၍ရစ်ပလင်ပေါ်မှမိရှို့လေ၏အေးအပချင်းမှုနှင့်တကွာနွားကောင်ကိုတက်ပြင်မှရှို့ရ၏အငယ်၁၈မှ၂၁သာဝရပြားမှထားတော်မူသည့်အတိုင်းမိရှို့ရရစ်ပြုသောတိုးကြီးကိုလည်းဆောင်ခဲ့၍ အာယုံနှင့်အတွေးသားတို့သည်မိမိတို့လက်ကိုတိုးကောင်းပေါ်မှတင်ကြ၏တိုးကိုတက်ပြီးလျှင်မောရှိသည်အတွေးကိုရစ်ပလင်ပေါ်၌ပတ်လေပြန်သည်ဤတိုးကိုလည်းအပိုင်းမင်းဖြတ်ပြီးလျှင်ခေါင်းမှဆွ၍သားသည့်မြားနှင့်စီဥကိုမီးရှို့လေ၏ဝန်တဲ့၌ရှိသောအရာနှင့်ခြေတို့ကိုစီချိုး၍တိုးတကောင်လုံးကိုရစ်ပလင်ပေါ်မှမီးရှို့လေ၏ မူချင်ရာဘုမိရှုသောရစ်ဖြစ်တည်းမိဖြင့် vartheta ဘုရားအပြုသောပူဇောတကဖြစ်တည်းအငယ်၂၂မှ 30vartheta ဘုရားမှထားတော်မူသည့်အတိုင်းအခြားသောတူအရာ၌ခန္ဓာရတူကိုဆောင်းခဲ့၍အာရုံနှင့်သူ၏တားတို့သည်မိမိတို့လက်ကိုတိုးကောင်းပေါ်မှတင်ကြ၏တူကိုတတ်ပြီးမှမောရှိသည့်အသွေးကိုယူ၍ အာယုံဤလက်ရနှပြင်း၌၎င်းလက်ရလက်မ၌၎င်းလက်ရခြေမ၌၎င်းထဲ့လိအာယုံဤတာဒုကိုလည်းခေါ်ခဲ့၍သူတို့လက်ရနှပြင်းလက်ရလက်မလက်ရခြေမတို့၌အသွေးကိုထဲ့ပြီးမှရစ်ပလေအပေါ်၌ပတ်လေပြန်လေ၏စီဥ်အမီအူကိုဖုံးသောစီဥ်အသေးပေါ်၌ရှိသောအမီ ကြောက်ကနခုနဲ့ကြောက်ကကိုဖုံတော်စီဥ့လက်ရပခုံးသာဝရဘုရားရှိတော်၌ထားသောသီမေမှုတုံးတဲကသီမေမှုတလုံးစီနှင့်လှုပ်သောမုံပြားတပြားမုံကျွတ်တချပ်ကိုယူ၍မုံများကိုစီဥ့နှင့်လက်ရပခုံးပေါ်မှာထဲ့ပြီးလျှင်အာယုံဤလက်သူဤသားတို့လက်၌ထိုးအရာတို့ကိုထား၍သာဝရဘုရားရှိတော်၌ချီလွှဲသည်ဖြင့်ချီလွှဲသောပူဇော်တကပြုလေ၏ တူရတုကိုသူတို့လက်မှခံယူ၍ရစ်ပလင်ပေါ်မှမိရှုရာရစ်နှင့်အတူရှုလိည်၏။မွေးကြိုင်သောအနက်ရှိ၍အရာ၌ခံထားရာရစ်ဖြစ်သည်တည်း။ဒါရုရဖျားအားမိဖြင့်ပြုသောပူဇောတကံဖြစ်သည်တည်း။ โทนอมอชีติยินปัจโกอยู่ฤทารุพยาชีโด၌ฉีลွဲသဖြင့်ฉีลွဲသောปูဇောတကာပြုလိအာယာ၌ခန္ဓာယတူဤယင်ပတ်တီမောရှိဤအဖို့ဖြစ်တည်တဖန်ရစ်ပြလဲဘုံမှာရှိသောအတွင်းနေ့လေးရံစီကိုอยู่၍အာယုံ၌တူဤအဝတ်၌လကောင်တူဤတားရုနေ့သူတို့အဝတ်၌လကောင်ပြင်းသဖြင့်အာယုံမှဆ၍ตาများအဝတ်များတို့ကို ပန်းရှင်းစေလေဤအငယ်38မှ36မောရှိသည်အာယုန်နှင့်သူဤတားတို့အာလေထိုတို့ဤအသားကိုပရိသစိဝေရတဲရောတက္ကနာမှာပြုတ်ကြလောဒါဝရဖျက်ကအာယုန်နှင့်သူဤတားတို့ဒီထိုအသားကိုစားရကြမြီဟုငှာအမှားထားရုံမဒီတိုင်ထိုအသားကို၎င်းအရာ၌ခံထားရမုံတောင်း၌ရှိသောမုံကို၎င်းထိုအရ၌စားကြလော ကြံကျွန်းသောအသားနှင့်မုံကိုမိရှို့ရမည်တင်တို့ကိုအရာ၌ခံထားရကာလခုနှစ်ရမရှိမီပရိသသိဝေယတဲတော်တကန်းပင်တို့မထွက်ရချံခုနှစ်ပတ်လုံးအရာ၌ခံထားခြင်းမင်္ဂလာကိုဆောင်ရကြမည်ယနေ့ပြုသည့်တိုင်တင်တို့အဖို့အပြစ်ဖြေခြင်းကိုပြုမည်အကြောင်းဒါဝရဖျားမှားထားတော်မူပြီးထို့ကြောင့်တင်တို့သည်တေဘေးနှင့်ကင်းလွတ်ခြင်းဟံပရိသသိဝေယတဲတော်တကန်းမှ คนียะปาล ُونَ นิญญะมะเป็จนิเวทาวระพะพะอมุโดกูสร้างะจะมิโถโตงันอหมาท้าดอมุปิหุสึสอดูธิภิเวโมชีออภิเถทาวระพะพะหมาท้าดอมุตะญะตัยอาโยหนิตุวิตารุธิปิจุจยิอกัญญีโกอังเกติมัคคนะอาธะมะเนนายโมชีธีอาโยหนิ တွေတ ाम ယာဤထေလအမျိုးအသက်ကြီးသူများတို့ကိုခေါ်၍အာယုံအားတင်သည့်အပြစ်ဖြရာရစ်ဖို့အပြစ်မပါသောငွားတငဲတကောင်မိရှုရာရစ်ဖို့အပြစ်မပါသောတူးကြီးတကောင်ကိုယူ၍သာဝရဖျားရှိတော်၌ပူဇော်လော့ဤထေလအမျိုးသားတို့အားလည်းတင်တို့သည့်အပြစ်ဖြရာရစ်ဖို့ဆိတ်တငဲတကောင်မိရှုရာရစ်ဖို့အပြစ်မပါအခမ်းမလဲသော နောတငေတေတကောင်တိုးတငေတေတကောင်သာဝရဘုရားရှိဒ္ဓो၌ပူဇော်သောမိတ္တဟာယက်ရစ်ဖို့နောတိတိတကောင်တိုးတိတိတကောင်စီနှေရောသောဘောဇင်ပူဇော်တကာကူယူကြလော့ယနေ့သာဝရဘုရားသည်တင်တို့အားထေရှားတော်မူမိကိုပြောလော့ဟုဆိုလေ၏မောရှင်မာထားသောအရာတို့ကိုပရိတ္တစီဝေယတဲတော်ရှိသူဆောင်ခဲ့ပြီးမှပရိတ္တအပေါင်းတို့သည်ချင့်ကြ၍သာဝရဘုရားရှိဒ္ဓो၌ရက်နေကြ၏ မောရှိကလည်းတင်တို့တီသာရတ်ပြားမိနှော်မှုတီအတိုင်းဤတို့ပြုကြ၍သာရတ်ပြား၏ဘုံတော်တီတင်လို့အားထေရှားမြီဟု၍လည်းကောင်းအာယုံအားလည်းတင်သည့်ရစ်ပလင်တို့တွား၍သာရတ်ပြားမှားထားတော်မှုတီအတိုင်းတင်ဤအပြစ်ဖြေရာရစ်မိရှုရာရစ်ကိုပူဇော်သည့်ဖြင့်တင်နှင့်လူများအထက်အပြစ်ဖြေခြင်းကိုပြုလို့လူများဆောင်ယူခဲ့သောပူဇော်တကာကိုလည်းပူဇော်၏ သူတို့အတွေ့အပြစ်ပြင်းကိုပြုလို့ဟု၍၎င်းဆိုးလိမ့်။အငယ်ရှစ်မှ74အာယုန်ဒီလဲရစ်ပလင်တို့တော်၍မိမိနှင့်ဆိုင်သောအပြစ်ပြရာရစ်နွားတငယ်ကိုတက်လိ။သူဤသားတို့လည်းအသွေးကိုယူဆောင်ခဲ့သဖြင့်အာယုန်ဒီမိမိလက်ညှိုးကိုအသွေး၌နှိ၍ရစ်ပလင်ဥဂျူတို့၌ထည့်ပြီးမှကျွန်းသောအသွေးကိုရစ်ပလင်ချေးရင်နှမ်း၌သွန်လိမ့်။ အပိပိယရစ်ကောင်စီဥ်ကြောက်ကအသေးပေါ်၌ရှိသောအမေးကိုရစ်ပလင်ပေါ်မှမီးရှို့လေ၏တို့တို့သာရပြာဒီမောရှိအားမှားထားတော်မူ၏အတားနှင့်အရေးကိုတက်ပြင်မှမီးရှို့လေ၏မီးရှို့ရာရစ်ကောင်ကိုလည်းတတ်၍သူဤတော်သည်အသွေးကိုဆက်ပြီးလင်သူဒီရစ်ပလင်အပေါ်ပတ်လည်၌ပြန်းလေ၏သူတို့ဒီမီးရှို့ရာရစ်ကောင်တားတဲ့မြန်းနဲ့ခေါင်းကိုဆက်၍ သူဒီရစ်ပလင်ပေါ်မှာမီးရှို့လေဤဝန်တဲ့၌ရှိသောအရာများနှင့်ခြေရုပ်ကိုစေကျော၍ရစ်ပလင်ပေါ်မှာမီးရှို့ရာရစ်နှင့်အတူရှို့လေဤအင်္ဂေ55မှ24လူများပူဇော်တကာကိုလည်းဆောင်ခဲ့၍လူများအပြစ်ဖြေရာရစ်ဖြစ်သောစိတ်ကိုယူတတ်ပြီးလျှင်ရှင်းဤသူအပြစ်အတွက်ပူဇော်လေဤမီးရှို့ရာရစ်ကောင်ကိုလည်းဆောင်ခဲ့၍ တို့နီတူပူโซလေဤပေါ်စင်ပူโซတကာကိုလဲဆောင်ခဲ့ပြီလင်တလက်စွန်းကိုယူ၍ရစ်ပလင်၌နန်းနဲ့မီရှုရာရင်နှားမှာမီရှုလေဤလူများအတွက်မိတ္တဟာရရင်နွားတိတိုးถี่ကိုလဲตัด၍သူဤသားတို့ဒီအသွေးကိုဆက်ပြီလင်သူဒီရစ်ပလင်အပေါ်ပတ်လင်၌ပြန်းလေဤအမီးနှင့်တကွာအဥကိုဖုံးသောစီဥ်ကြောက်က အတဲအမြည်ဒီဟုသောတိုးနွန်းစီဥကိုရင်ပပေါ်မှာတင်ပြီးရစ်ပလင်၌မီးရှို့လေ၏ရင်ပနှင့်လက်ရပခုံးကိုဓာရဘပြားရှေ့သို့၌ခြိလွဲ၍ခြိလွဲသောပူဇော်တကာကိုပြုလေ၏သူတို့ပြရမိဟုမောရှေမှားထားသည်အာယုန်ဒီမိမိလက်ကိုလူများရှေ့သို့ခြိတဲ့ကောင်းချီးပေး၍အပြစ်ဖြေရာရစ်မီးရှို့ရာရစ် မိတ်တဟာရရစ်ကိုပူဇော်ရမှဆင်းရဲ၏တပံမောရှိနေအာယုံတို့သည်ပြိတ္တစည်းဝိရာတဲတော်သေးတို့တွင်ွေ၍ထွက်ပြီးမှလူများကိုကောင်းချီးပေးသည်ဖြင့်သာဝရဘုရား၏ဘုံတော်သည်လူများတို့အားထင်ရှားလေ၏သာဝရဘုရားထံတော်မှမိထွက်၍ရစ်ပလင်ပေါ်မှရှိသောမိရှုရာရစ်နှင့်စီဥကိုလောင်လေ၏ထိုအကြောင်းရာကို လူများတို့သည်မြင်တော့ကကြွေးကြော်၍ပြက်ွက်ကြ၏အခါဤတည်းစေအငယ်တမခွန်းအာယုံဤသားနာဒတ်နှင့်အဘိဟုတို့သည်ကိုစည်းဆိုင်သောလင်ပန်းတို့ကိုယူလျက်မီးကိုထည့်၍လောဘံကိုတင်ပြီးလျှင်ထာဝရပြားမှားထားတော်မူသောမီးမဟုတ်ထူကြသောမီးကိုရှေ့တော်၌ပူဇော်၏ ထိုခါတရာပြာထံတော်မှမိထွက်၍သူတို့ကိုလုံတဲ့ဖြင့်ရှိတော်၌တည်ကြ၏ထိုခါမောရှိသည်အာယုံကိုခေါ်၍တရာပြာကငါသည်တန်ရှင်းခြင်းရှိသည်ဟုငါထံသို့ချဉ်ကပ်တော်သူတို့သည်မှတ်ရမည်လူအပေါင်းတို့သည်ငါဘုံကိုချီးမြှင့်ရကြမည်ဟုမိန့်တော်မူရ၌ထိုတို့သောအမှုကိုရည်ဆောင်၍မိန့်တော်မူသည်ဟုဆိုလျှင် အာယုန်ဒီတိတ်ဆိတ်စွာနေလေ၏မောရှိသည်အာယုန်ဤဘတွင်ဩစီလတာမိရှေလာနှင့်အေလာဇာဖန်ကိုခေါ်၍လာကြတင်တို့ပောက်ဖို့တို့ကိုတန်ရှင်းရာဌာနတို့ကတတ်ပြင်တို့ယူသွားကြတော့ဟုဆိုသည့်အတိုင်းသူတို့သည်လာ၍အင်းကြီးဝတ်ရည်ရှိသောအသေးကောင်ကိုတတ်ပြင်တို့ယူသွားကြ၏မောရှိသည်အာယုန်နှင့်သူဤတာအေလန်ဇာနှင့်ဤသမားတို့ကိုခေါ်၍ တင်တို့လေပေမိလူအပေါင်းတို့အပေါ်မှာအမြဲတည်းရောက်မြီကိုစိုးရင်တိဖြစ်၏တင်တို့အုတ်ထုတ်ကိုမချွတ်နှင့်အဝုကိုမဆုတ်နှင့်တင်တို့ကြီးကိုဣဒရေလအမျိုးသားရှိရမြတို့သည်ဒါဝရဘုရားပြုတော်မူသောမိလောင်ချင်းကိုသာငိုကြွေးမြည်တမ်းကြစေတင်တို့တေမိကိုစိုးရင်တိဖြစ်၏ပြိသက်စည်းဝေးရာတကားပင်တို့မထွန်းနှင့်ဒါဝရဘုရားဤဘေတေစီသည် တေတွအပေါ်၌ရှိသည်ဟုဆိုသည့်တိုင်သူတို့ပြုကြ၏အငြိရှစ်မှ၁၁တဖန်းအာယုန်အားသာရဘုရားကတင်းနှင့်တင်းဤသားတို့သည်တေပေးနှင့်ကင်းလွတ်ခြင်းက၎င်းတန်ရှင်းသောအရာမတန်ရှင်းသောအရာစင်ကြယ်သောအရာမစင်ကြယ်သောအရာတို့ကိုပိုင်းခြားတတ်ခြင်းက၎င်းသာရဘုရားသည်မောရှိအားဖြင့်မှားထားသမျှသောပြညတ်တို့ကိုဤကြေလအမျိုးသားတို့၌ ต้นเต็นตัดชิงห่าละกองปริตัสสีเวยะเตโถตุวินโดคะสบิอิอัสสิโตยิญมโยกุมะต่องเนเต็นโดอเมียวอสินเส่ส่องยะโทปิญญะผิดดิหุไม่นอนมุอิอังเงสะเนมะ25ม้อเชดีเลอายุนเนจวินโดตาเอเลียสาอิตะมารุโกโคยุเต็นโดดิทาวระพยาอามีภิ่ญปิยโต ပေါ်စီပူးစောတကာအကျွင်းကိုယူပြီးသေးမပါပဲရစ်ပလင်နာမှာစားကြလောအလုံတန်ရှင်းပြီထိုအကျွင်းဒီသာရက်ပြားအားမိဖြင့်ပြူသောပူစောတကာတဲခံတင်းနှင့်တင်းဤသားတို့ခံထိုက်သောအဖို့ဖြစ်ပြီတန်ရှင်းရာဌာနတော်၌စားရကြမည်ထိုပညာတော်ကိုငာခံရပြီချီလွဲသောရင်ပတ်ချီမြောက်သောပခုံးကိုကား ပင်နှင့်တကွာတင်းဤသားသမီးတို့သည်စင်ကြဲသောအရ၌စားရကြမြီဤတွင်လအမျိုးသားတို့သည်ပူဇော်သောမိတ္တဟာယရစ်ထဲကတင်းနှင့်တင်းဤသားတို့သည်ခံတိုက်သောအဖို့ဖြစ်တည်မိဖြစ်ပူဇော်သောရစ်ကောင်စီဦးနှင့်တကွာချီမြောက်ရာပခုံးချီလွဲရာယင်ဘက်ကိုဒါရတ်ဖျားရှေ့တော်၌ချီလွဲ၍ချီလွဲသောပူဇော်တကာကိုပြုခြင်းဟံဆောင်ခဲ့ရကြ၍ သာဝရပညာတော်တိုင်တင်နှင့်တင်ဤတော်သည်ကိုအဖို့ຢູ່ရကြမည်ထို့တို့သာဝရပြမာထားတော်မူပြီဟုဆိုလေ၏အငယ်၁၆မှ၂၀တဖန်မောရှိသည့်အပြစ်ဖြရာရစ်ပြူသောဆိတ်ကိုကြိုးစား၍ရှာတော်လဲမတွေ့မိရှုနှင့်ပြီးထို့ကြောင့်ကျွင်တော်အာယုန်သားအီလျာဇာဣတမရုကိုအမျက်ထွက်လျက်ဆိုတီးက အပိပိယိတာဒီအလုံးတန့်ရှင်းဤသင်တို့ဒီပြိတ္တတုအပိကုခံ၍ဒါဝရဖျားရှိတော်၌သူတို့အဖို့အပိပြေခြင်းကိုပြုစေခြင်းဟထိုယိတ္တာကိုပေးတော်မူသည်ဖြစ်၍တန့်ရှင်းရာဌာနတော်၌ဘဲချော့မစားသည်နိထိုယိတ္တာအတွေးကိုလည်းတန့်ရှင်းရာဌာနတဲသို့မတွေးပါတကားအကယ်၍ငါမှားထားခဲ့သည့်အတိုင် တို့ရည်တားကိုတန်ရှင်းရာဌာနတော်၌စားရမည်ဟုဆိုလင်အာယုံကယနေ့သူတို့ဒီလူများတို့အပြစ်ဖြေရာယစ်မိရှုရာယစ်ကိုပူဇော်ပါပြီအကျွန်ုပ်၌ထိုသောအမှုရောက်တီတွင်ယနေ့အပြစ်ဖြေရာယစ်တားကိုစားမိလင်သာဝရဖျားနှစ်သက်တော်မူပါမည်လို့ခုငှောရှေကိုပြောဆို၏ငှောရှေသည်ထိုစကားကိုကြားလျင်ဝန်ခံလေ၏ ကကြီးစတဲ့တငေတင့်မှရှစ်တပံသာရဘဖျာဒီမောရှိနေအာယုံတို့ကိုခေါ်တော်မူ၍တင်တို့ဒီဤဒေလာအမျိုးသားတို့အားစဉ်ဆူရမည်မှမြေကြီးပေါ်မှာရှိသောတာတကာတို့တွင်ခွာကွဲပြား၍သမြုပ်ပြန်သောตาများကိုတင်တို့ဒီစားရသောအခွင့်ရှိ၏သို့တော်လေသမြုပ်ပြန်သောตา ခွာကွဲပြသောသားတို့တွင်မစားရသောသားဟုမူကကလအုတ်တီစမြုပ်ပြန်တော်လဲခွာမကွဲပြသောကြောင့်တင်တို့၌မစင်ကြေရှာဖန်တီစမြုပ်ပြန်တော်လဲခွာမကွဲပြသောကြောင့်တင်တို့၌မစင်ကြေအာရဏဘတ်တီစမြုပ်ပြန်တော်လဲခွာမကွဲပြသောကြောင့်တင်တို့၌မစင်ကြေ꽛တီခွာကွဲပြသောလဲစမြုပ်မပြန်သောကြောင့် ပင်တို့၌မစင်ကြေထိုတို့သောတရိသံအပါကုမဆားရအသေးကောင်ကလည်းမတိရမစင်ကြေဟုတင်တို့မှတ်ရကြမည်အငဲကုမှဆနှစ်ပင်လေရည်မြည်ရအဆရှိသောရေ၌နေသောတရိသံတကားတို့တွင်အရက်နှစ်အကြီးရှိသောတရိသံကူတာဆားရမည်အရက်နှစ်အကြီးမရှိပင်လေရည်မြည်ရအဆရှိသောရေ၌ လွှရှားရရအသက်ရှင်လျက်နေသောတရိษံရှိသည်မြတ်တို့သည်တဲတို့၌ယွန်ရှာပွဲဖြစ်ရကြမည်အယက်အကြီးနှင့်မပြည့်စုံသောရေတရိษံအသားကိုတဲတို့သည်မစားရသူတို့အသေးကောင်ကိုလည်းယွန်ရှာရကြမည်အငယ်73မှ28တဲတို့သည်ယွန်ရှာပွဲမှတ်၍မစားရသောငှက်မျိုးဟူမူကားရွှေလင်းဒါ ပဲလင်းတာလေး ग, ုံဒါဟာစွန်မျိုးကြီးမျိုးရှိသမျှကလအုပ်ငှက်ငှက်ဆူဥပြိုင်းတိမျိုးစီကွဲ့ချူချာအိပိငှက်ချဝုန်ပူဝုန်လောတောငန်းဒုံဆက်မျိုးဒုံကလလင်းတို့မှဆက်၍အတောင်ရှိလျက်ခြေလေးချောင်းနဲ့တောတက်သောသတိဆန်မျိုးရှိသမျှတို့သည်တင်တို့၌ ယုံရှားပွဲဖြစ်ရကြမည်။တို့ရတွင်အတောင်ရှိရခြေလေးချောင်းနှင့်တွတ်တက်၍မြေပေါ်မှခုံဆီရမှုအချားခြေထက်ရှိသောခြေထောက်ရှိသောသရိုက်ဆန်တို့တွင်အိရဘတ်ချိုင်းမျိုးတလုံချိုင်းမျိုးကရကလချိုင်းမျိုးကာကတ်ချိုင်းမျိုးကိုစားရမည်။အတောင်ရှိ၍ခြေလေးချောင်းနှင့်တွတ်တက်သောအချားသရိုက်ဆန်တို့သည်တင်တို့၌ ชวินชาบวยผิดยะจมิโทตริษัญอาภิเตนุสินเจจิปิดตะอิตุรุอเตกองกูถีตอตุทีญัญอูตัยออมมะสินเจโทอเตกองกูซองตวาทอตุทีมิมิอวุคูโชยามิญัญอูตัยออนเลมะสินเจขวามะกวยเดยอโตตริษัญ သမ ्यू မပြန်တော့တရိစ္ဆန်ရှိသည်မြတ်တို့သည်တင်တို့၌မစင်ကြေသူတို့အသေးကံကိုထိသည်မြတ်တော့သူတို့သည်မစင်ကြေကြခွာမရှိတော့တာအမျိုးမျိုးတို့သည်တင်တို့၌မစင်ကြေကြသူတို့အသေးကံကိုထိသောသူသည်ညံဦးတိုင်အောင်မစင်ကြေသူတို့အသေးကံကိုဆောင်းသွ óa တော့သူသည်မိမိအုတ်ကိုရှော်ရမြီညံဦးတိုင်အောင်လဲမစင်ကြေအင်းငင်းစနေကိုမှာ လေးစေမိဘမတွက်တတော့ထိဆန်တို့တွင်ပွေကျွ ए, ဲ့အိမ်မြောင်မျိုးတောက်တဲ့မွေပါတင်းချောပုတ္တံပုတ်တင်တို့တီတင်တို့၌မစင်ကြဲ့သူတို့အသေးကောင်ကိုထိသောသူသည်ညာဦးတိုင်အောင်မစင်ကျဲထိုအသေးကောင်တီတစ်ခွဲ့အဝတ်အေးအမွေးအိတ်အဆရှိသောအတုံးဆောင်သုံးတခုပေါ်တို့ကြာလင် ထိုအတုံးဆောင်မစင်ကျရေနှိုက်နှိမ့်ရမြေအူးတိုင်အောင်လဲမစင်ကျထိုနောက်စင်ကျလိမ့်မည်မြေခွဲ့တဆုံတခုပေါ်သို့အသေးကောင်ကြနှင့်ထိုမြေခွဲ့မစင်ကျသောကြောင့်ခွဲရမည်ထိုမြေခွဲ့ရေဒီစားစရာအမေသာပေါ်သို့ကြနှင့်အမေသာမစင်ကျထိုမြေခွဲ့၌တောက်စရာရေလဲမစင်ကျအကျဉ်းရာပေါ်၌ထိုအသေးကောင်ကြဤထိုရာဒီမိဖို့ဖြစ်စေ ခုံလောက်ဖြစ်စေမစင်ကြေရာတို့ရောက်၍တင်တို့၌မစင်ကြေသောကြောင့်ဖြူဖြဲ့ရမည်တို့ရတွင်ယေစုဝေးရာဆိုင်ွေတွင်တူးသောရေတွင်ဒီမစင်ကြေရာတို့မရောက်အသေးကောင်ကိုတိမိသောအရာသာမစင်ကြေရာတို့ရောက်၏ကျဲเสียမျိုးစေအပေါ်၌ထိုအသေးကောင်ကြရင်မျိုးစေဒီမစင်ကြေရာတို့မရောက်ရေ၌ဆိုင်ထားပြီးသော မျိုးစိအပေါ်၌ထူအသေးကောင်ကြနှင့်မျိုးစိဒီတင်တို့၌မစင်ကျဲတင်တို့ဆောင်းအပ်သောတရိဆံပီလင်အသေးကောင်ကိုထိမိသောသူသည်ညာဦးတိုင်အောင်မစင်ကျဲထူအသေးကောင်ကိုစားသောသူသည်မိမိအဝတ်ကိုလျှော်ရမည်ညာဦးတိုင်အောင်မစင်ကျဲထူအသေးကောင်ကိုဆောင်းသွသောသူသည်လည်းမိမိအဝတ်ကိုလျှော်ရမည်ညာဦးတိုင်အောင်မစင်ကျဲ အငယ်58မှာလေးစနဲ့ကိုနေမြေပေါ်မှာတွတ်တက်သောသရိဆန်ရှိသည်ပြတို့သည်ယွန်ရှားပွဲဖြစ်၍တင်တို့မဆားရခြေမရှိဝမ်းဖြင့်တွားသည်ဖြစ်စီခြေလေးချောင်းဖြင့်တွားသည်ဖြစ်စီခြေလေးချောင်းမကများသောခြေဖြင့်တွားသည်ဖြစ်စီမြေပေါ်မှာတွတ်တက်သောသရိဆန်စုံတစ်ခုကိုမျှမဆားရယွန်ရှားပွဲဖြစ်၏တွတ်တက်သောသရိဆန်စုံတစ်ခုအဖျင်းတင်တို့သည်ကိုကိုယွန်ရှားပွဲမဖြစ်စေရ သူတို့အားဖြင့်ကိုညညူအောင်ကို၌မစင်ခြေဒီကိုမပြုရငါသည်တင်တို့ဖျားသခင်သာရဖျားဖြစ်ဤငါသည်တန်ရှင်းသောကြောင့်တင်တို့လေကိုကိုကိုတန်ရှင်းစေ၍တန်ရှင်းခြင်းရှိရကြမည်မြေပေါ်မှာတောတက်သောသတိဆန်သစုံတခုအားဖြင့်မြတင်တို့ဒီကိုကိုကိုမညညူစေရကြငါသည်တင်တို့၏ဖျားသခင်ဖြစ်ခြင်းငှာတင်တို့ကိုအဲကိုတုပြီမှ ကေနှုတ်သောထာဝရပြန့်ဖြစ်ဤငါသည်တန်ရှင်းသောကြောင့်တင်တို့သည်တန်ရှင်းခြင်းရှိရကြမည်ဤ၍ကားစင်ကြယ်မစင်ကြယ်စားအာမစားအာသောသရိစံတို့ကိုပိုင်းခြားစေခြင်းကတာင့ညဲ့ရေ၌တွား၍အသက်ရှင်သောသရိစံမြေပေါ်မှတွတ်တက်သောသရိစံရှိသည်များနှင့်ဆိုင်တို့တရားဖြစ်သည်ဟုမိန့်တော်မူ၏